Canplus Pro ပြည်သမ냐အားလုံးပဲမင်္ဂလာပါအာဂါသာနေဆွဲအစီအစဉ်ကနေကြိုဆိုပါတယ်ဒီအစီအစဉ်ရဲ့ကောင်းစဉ်အတိုင်းပဲနေဆွဲဒီမှာတည်ရှိနေတဲ့ကန်နပလပ်စ်ပို့ရဲ့အာဂါသာရုပ်တံလိုင်းတွေကိုပရိသတ်တွေကိုကျွန်တော်ကြော်ကုန်တဲ့သူကိုပီတာကပြောပြပေးသွားမှာပါမေလ၅ရက်နေ့စူပါဆန်ဒီမှာရှိတဲ့ဒါအာဂါသာအစီအစဉ်ကောင်းတွေကိုမိတ်ဆက်ပေးကြပါတယ်မေလ၅ရက်နေ့စူပါဆန်ဒီရဲ့နက်နက်အစောပိုင
တယ်ဒါရှုံးမွေးမရှိဒါပေါ့စင်ကစားသမားပေါ့เนาะချန်ပီယံဟောင်းပါချန်ပီယံဟောင်းပါဆိုတော့ flight mayweather နဲ့ don mo ဒီလိုပွဲကြီးပွဲကောင်းတွေပါဝင်တဲ့တွဲဆိုင်နေနဲ့ဖြည့်စည်းထားတယ်ဒီ bash battle ဆိုတဲ့ပေါ့စင်ပြိုင်ပွဲကြီးကိုကျွန်တော် canal plus sport 1ရုပ်သံ line ကနေပြီးတော့မေလ15ရက်နေ့ super sunday ရဲ့နက်နက်အစောမှာဓာတ်ရိုက်ထုတ်လင်းပြသပေးတော့မှာပါဆိုတော့ဒီပြိုင်ပွဲကြီးအပြီးမှာလဲနောက်ထပ်အတိုက်ခိုက်အားကစားအစီအစဉ်ဓာတ်ရိုက်ပြသမှုအစီအစဉ်တခုထက်ရှိနေပါသေးရဲ့ရှိသေးတယ်ဟုတ်ကဲ့ဟုတ်ကဲ့ဒါပေမဲ့ဒါဒီတစ်ခါတော့မတူညီတဲ့ဒါအားကစားပြိုင်ပွဲတခုပေါ့နော်ဒီအခုကဘောက်ဆင်ပြောသွားတဲ့အချိန်မှာအဲ့ဘောက်ဆင်ပွဲအပြီးမှာတော့ဒါ MMA ပွဲကောင်းတစ်ပွဲထက်ရှိနေပါသေးရဲ့ Martial Art ဟုတ်ကဲ့ Miss Martial Art ပါဆိုတော့ဒီတစ်ခေါက်ပြိုင်ပွဲမှာတော့ဒီ UFC Fight ပေါ့နော်ခေါင်းပွဲကြီးဖြစ်ရှင်ပြိုင်မဲ့ကစားသမားနှစ်ယောက်ကတော့ဒါ Light Heavyweight တန်းရဲ့ဒါ Champion ဟောင်းဖြစ်တဲ့ဒါ Jan Blachowicz ပေါ့နော် Jan Blachowicz ပိုလန်သား Jan Blachowicz လည်းအခုလက်ရှိတက်လူဖြစ်နေတဲ့ Alexander Rakic ဟုတ်ကဲ့ဆိုတော့ဒီနှစ်ယောက်ရဲ့ရှင်ပြိုင်မှုကလည်းတကယ်ကိုစိတ်ဝင်စားဖို့ကောင်းနေပါတယ်။ဒါသူတို့နှစ်ယောက်ကတော့ UFC Fight မှာခေါင်းပွဲဖြစ်ရှင်ပြိုင်မှာပေါ့နော်။ဆိုတော့ Jan Blachowicz အတွက်ကတော့ဒါဂုံသိခါပြန်ဆံမဲ့ပွဲလို့ကျွန်တော်မြင်တယ်။ဘာဖြစ်လဲဆိုတော့ဒီပွဲမထိုးခင်မှာ तू က Champion Light Heavyweight တန်းရဲ့ Champion ဒါ Glover Teixeira ကို Renegade ချုပ်ဆိုတဲ့ရလတ်နဲ့ तू ကအရှုံးပေးလိုက်ရပြီ Champion ကဘက်ပါပေးလိုက်ရတာပါ။ဟုတ်ကဲ့ဆိုတော့ဒီအခုလက်ရှိပြိုင်မဲ့ပြိုင်ပွဲကသူ့အတွက်ဂုံသိခါဆံမဲ့ပြိုင်ပွဲဖြစ်တဲ့အပြင်သူ champion ကဘက်ကိုပြန်လဲရယူဖို့အတွက်ဒါလှေကားတက်တဆင့်လို့ပြောရင်လည်းမမှားပါဘူးခင်ဗျာဟုတ်ကဲ့ပါအလားတူပဲဒီဒါ Alexander Rakic အတွက်ကလည်း तू တက်လူဟုတ်ကဲ့တက်လူဖြစ်တဲ့အတွက် तू က champion သွားမဲ့လမ်းကြောင်းပေါ်မှာရှိနေပါတယ်ဆိုတော့အဲ့အတွက် champion ဟောင်းတူဖြစ်တဲ့ Jan Blachowicz ကိုနိုင်ခြင်းကသူ့အတွက် champion ဖြစ်မဲ့လမ်းကိုပို့ပြီးနှီးဆက်စီပါတယ်ဒါပါတော့သူ brand တင်ရမှာ brand တင်ရမှာခင်ဗျာဆိုတော့ဒီပွဲကလည်းဒါနှစ်ဦးစုံအတွက်နိုင်မခံရှုံးမပေးစိတ်ဓာတ်နဲ့ရှင်ပြိုင်ပြီးတော့ရောင်းအရေးကြီးတဲ့ရေးပါတဲ့ပွဲကောင်းတစ်ပွဲဖြစ်ပါတယ်ခင်ဗျာဒီပြိုင်ပွဲကြီးကိုလေဒါ UFC Fight Night ပေါ့နော်Jan Blachowicz versus Rakic တို့ရဲ့ပွဲကို Canal Plus Sport 1တက်လိုက်နေပြီးတော့မေလ15ရက်နေ့ Super Sunday ရဲ့မနေ့အစောပိုင်းကိုမိတ်ဆက်ပေးသွားတဲ့ပေါ့စင်ပွဲလေးအပြီးမှာဒါရိုက်ထုတ်လွှင့်ပြသပေးသွားမှာဖြစ်ပါတယ်ခင်ဗျဒီ MMA ပွဲကြီးအပြီးမှာပေါ့နော်ကျွန်တော်ဆက်ပြီးတော့ကျွန်တော်ပဲဆက်ပြောလိုက်ပါမယ်ဒီ MMA ပြိုင်ပွဲနဲ့ဒါတပြိုင်တည်းနှီးပါပေါ့နော်ဒီအချိန်သိမ့်မကွာတဲ့အချိန်မှာပဲဒီ Fight Sport ကနေလွှင့်တဲ့ဒါပေါ့စင်ပွဲကောင်းတစ်ပွဲရှိနေပါသေးရဲ့ခင်ဗျဒီပေါ့စင်ပွဲကတော့ WCCB live ပေါ့နော်ဒီတစ်ခေါက်ပွဲမှာတော့ဒါ Jamal ဒါ Carlo ပေါ့နော် Jamal Carlo နဲ့ဒါ Brian Carlos Castagno သူတို့ရဲ့ဒုတိယအကြိမ်မြောက်ရှင်ပြိုင်မှုဖြစ်ပါရခင်ဗျာပထမအကြိမ်မှာတော့ဒါ split draw ဆိုတဲ့ဒါအငင်းပွားပွဲဒါတေရလက်နဲ့ပွဲကိုပြီးဆုံးထားပါတယ်ဒီနှစ်ဦးစလုံးကလည်းဒီရလက်ကိုဒါတိတ်ပြီးတော့ကျင်းတတ်တယ်လို့မဟုတ်ဘူးဆိုတော့ဒုတိယအကြိမ်မြောက်သူတို့အနိုင်ရှုံးကိုယ်ကိုယ်ပြပြပေါ်မဲ့ဖြေထုတ်မဲ့ပွဲဖြစ်ပါတယ်ဒီပွဲကလည်းစိတ်ဝင်စားဖို့တကယ်ကောင်းပါတယ်ဒီပြိုင်ပွဲကတော့ Fight Sport ရုပ်သံလိုင်းနေပြီးတော့မနက်အစောပိုင်း Super Sunday ရဲ့မနက်အစောပိုင်း9:00နာရီခွဲအချိန်မှာဓာတ်ရိုက်ထုတ်လွှင့်ပြသပြီးတော့မှာဖြစ်ပါတယ်ခင်ဗျာဝါဒါဆိုတော့ Super Sunday ရဲ့မနက်ပိုင်းကဒါ Compass Compass တဲ့ကြီးတွေတကယ်ကိုအားရကျင်းနေစီပဲဒါမနက်ခင်းလို့ပြောအောင်ပါဟုတ်ပါတယ်ခင်ဗျာဟုတ်ပါတယ်ဆိုတော့တစ်ဆက်ထဲမှာပဲကျွန်တော်တို့ Monte 12နာရီမှာတော့ကျွန်တော်တို့အပတ်စဉ်ပုံမှန်တင်ဆက်ပေးနေကြဖြစ်တဲ့ Sport Club Season ရှိပါတယ်Spoke Class Season ကတော့ Canal Plus Sport ပြည်သက်ကြီးဒါသိရှိထားတဲ့အတိုင်းပဲ Canal Plus Sport ရုပ်သံ line တွေမှာထုတ်လွှင့်ပြသပေးနေတဲ့အားကစားပြိုင်ပွဲတွေရဲ့အကြောင်းကိုကျွန်တော်တို့ Canal Plus Sport ဝိုင်းတော်သားတွေကပြန်လည်သုံးသပ်ဆွေးနွေးတင်ဆက်ပေးနေတဲ့အစီအစဉ်မှာဆိုတော့ဒီ season ကိုတော့ပုံမှန်အတိုင်းပဲ Canal Plus Sport 2ရုပ်သံ line မှာ Monte 12နာရီမှာကြီးစုခန်းစားနိုင်မှာဖြစ်ပါတယ်မေလ15ရက်နေ့တနင်္ဂနွေနေ့ရဲ့အားကစား season ကောင်းတွေကို Canal Plus Sport ပြည်သက်ကြီးကျေးဇူးအားလေးမယ်လို့မျှော်လင့်ပါတယ်လက်မလွတ်တမ်းစောင့်မျှော်ကြီးစုဖို့လည်းဖိတ်ခေါ်လိုက်ရပါတယ်ကျွန်တော်ကြောက်ကူပါကျွန်တော်ပီတာပါThank you.